UAB with you on your journey of life. အစိုးရနောက်ထပ်ပြေဖို့တောင်းဆိုဆန္ဒပြနေတဲ့ရွှေဘုံပြားနီးခြေစုံဖျားကြီးကတပိတ်စကန်ကိုဆန္ဒပြသူတွေကိုယ်တိုင်ဒီကနေ့ဩဂတ်လ9ရက်နေ့ညနေပိုင်းကပိတ်သိမ်းလိုက်ပါတယ်တိုင်းတန်ကမာနာကနဲ့နိုင်ငံတော်တန်ကမာနာကရဲ့ဩဝါဒကိုခံရတာကြောင့်တပိတ်စကန်ကိုယာယီပိတ်သိမ်းခဲ့တာလို့ဆန္ဒပြသူတွေကဆိုပါတယ်ဩဂတ်လ9ရက်နေ့ညနေပိုင်းမှာရန်ကုန်ကတပိတ်စကန်နဲ့တပြိုင်တည်းဆန္ဒပြခဲ့တဲ့မန္တလေးမြို့ကတပိတ်စကန်ကိုတော့ဒီကနေ့ဩဂတ်လ9ရက်နေ့မနက်9နာရီခွဲကဖယ်ရှားလိုက်တာဖြစ်ပါတယ်အဲ့လိုဖယ်ရှားလိုက်ပြီးရနောက်မှာတော့ရန်ကုန်ကတပိတ်စကန်ကိုဒီကနေ့ညနေပိုင်းမှာဆန္ဒပြသူတွေကပိတ်သိမ်းလိုက်တာပါရန်ကုန်ကဆန္ဒထုတ်ဖော်သူတွေကိုဩဂတ်လ4ရက်နေ့နေ့လယ်ပိုင်းကတိုင်းတန်ကမာနာကရုံမှာတွေ့ဆုံဆွေးနွေးမှုတွေလုပ်ခဲ့ပြီးအဲ့ဒီနေ့ညနေပိုင်းမှာတပိတ်စကန်ကိုဖယ်ရှားဖို့မဟာနာကမိန့်ကြားခဲ့ပေမဲ့ဆက်လက်ဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ဒီနေ့ညနေပိုင်းမှာတော့အခုလိုတပိတ်စကန်ကိုပိတ်သိမ်းလိုက်တာပဲဖြစ်ပါရဲ့ရှင်။